Facebook ပေါ်မှာ video တင်တဲ့အခါမှာ copyright ညှိတယ်ဆိုရင်ဘယ်လိုဖြေရှင်းရမလဲဆိုတော့ဒီနေရာလေးမှာကျွန်တော်တို့ဒီ video လေးကိုတင်ပြီးသွားပြီပေါ့နော် 100% ပြသွားပြီကျွန်တော်တို့ဒီနေရာမှာ language ကိုရွေးပေးရတယ် monetization ရတဲ့အခါမှာဒီ language ကိုမရွေးရင်ဒေါ်လာမဝင်ဘူးပေါ့နော်ကျွန်တော်တို့ computer နဲ့ browser နဲ့ဘာလို့ဖွင့်ရလဲဆိုတော့ဒီနေရာ language လေးကိုပြောင်းဖို့လိုတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီနေရာလေးကကျွန်တော်တို့ဖုန်းတွေမှာဆိုရင်ပါမလာဘူး Creator Studio ထဲမှာလည်းပါမလာဘူးပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီနေရာလေးကိုမြန်မာနိုင်ငံမှာဆိုရင်တော့ကျွန်တော်တို့ထိုင်းကိုများသောအားဖြင့်ရွေးချယ်ကြတယ်အင်္ဂလိပ်လေးရတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့အတွက်စကားတန်တွေကထိုင်းနဲ့နည်းနည်းဆင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အများစုသုံးကြပါတယ် Okay ဆက်သွားကြည့်မယ်ဒီနေရာမှာကျွန်တော်တို့ video title ဆိုတဲ့နေရာမှာ only English ဖြစ်ရပါမယ်အင်္ဂလိပ်နဲ့ရေးပေးရမှာဖြစ်ပါတယ် Okay description ကကြတော့မြန်မာစာလည်းရတယ်စိတ်တလို့ထည့်လို့ရပါတယ်ကျွန်တော်ဒီလိုလေးရွေးလိုက်မယ်ဒီနေရာမှာကျတော့ thumbnail ပေါ့နော်ကျွန်တော်အစမ်းလို့ပြထားတာဖြစ်ပါတယ်ကျွန်တော်ဒီ video file ထဲမှာသူ့ရဲ့ music တခုက copyright ပါလာတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဒီ music ကို license သုံးထားတဲ့အတွက်ကြောင့်မလို့ copyright ကို dispute ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းကိုပြောပြပေးချင်ပါတယ် thumbnail ကိုဆက်သွားမယ် upload ကိုနှိပ်မယ်နှိပ်ပြီးသွားရင်ဒီကနေကျွန်တော် thumbnail လုပ်ထားတဲ့ဒီနေရာလေးမှာ okay ကျွန်တော် thumbnail ထားလိုက်ပြီကျွန်တော်ဒီနေရာလေးမှာ next နှိပ်မယ်ဆက်သွားမယ် media optimization ဆိုတဲ့နေရာလေးက caption ဆိုတာလေးကိုပိတ်ထားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အင်္ဂလိပ်လိုနဲ့ပြောရင်ကြည့်တဲ့သူတွေကသူတို့ caption ရွေးတဲ့အခါကျရင်ဒီနေရာလေးမှာ caption ချထားလိုက်ရင်သူကြိုက်တယ်လို့ caption ပေးလာမှာဖြစ်တဲ့အတွက်မြန်မာ video တွေဆိုရင်ပေါ့နော်ပို့ပြီးတော့မှသတိထားဖို့လိုပါတယ်ဒီမှာ caption setting ကိုဝင်လိုက်ဒီ caption တွေကို upload လုပ်လို့ရတယ်ကျွန်တော်တို့ရေးပေးသားဟာကိုတင်လို့ရတယ်ပေါ့နော်အထူးသဖြင့်အင်္ဂလိပ်လိုပြောတဲ့ video file တွေဆိုရင်ဒီမှာ auto generate လုပ်လိုက်ရင်အားလုံးဒီ script တွေအားလုံးကိုသူ generate လုပ်ပေးသွားမှာဖြစ်ပါတယ်အဲ့ဒါတွေကကျွန်တော်တို့မြန်မာနိုင်ငံကတင်တဲ့ monetization ရတဲ့ page တွေဆိုရင်ပို့ပြီးတော့မှကြောက်စရာကောင်းပါတယ်ဒီနေရာလေးကလုံးဝပိတ်ထားပေးရပါမယ် okay ဒါပြီး next သွားမယ်ကျွန်တော်တို့ဒီနေရာလေးကအဓိကဖြစ်ပါတယ် checking video ပေါ့နော်ဒီနေရာလေးကကျွန်တော်တို့ copyright မိမမိကိုဒီနေရာလေးမှာဆက်ပေးမှာဖြစ်ပါတယ်အရင်တော့တိတ်တော့မတိကြဘူးပေါ့နော်ဒါပေမဲ့ခုရက်ပိုင်းတော့တော်တော်လေးကိုတင်းကျပ်လာပြီဒီမှာကျွန်တော်ရဲ့ music လေးက copyright content was not detected in your video တဲ့ဒီနေ့လေကတော့ copyright မိတယ်အခုကြတော့မမိဘူးဒါဆိုတော့နည်းနည်းခြေနေမကောင်းဘူးပေါ့နော်တကယ်လို့ဒီနေရာလေးမှာ copyright မိတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဒီနေရာလေးမှာကျွန်တော်တို့ dispute လုပ်ရတဲ့ခလုတ်လေးရှိတယ်အဲ့နေရာလေးမှာဝင်ပြီးတော့မှကျွန်တော်တို့ဒီ Envato ပေါ့နော်ကျွန်တော် member ဝင်ထားတဲ့ Envato မှာဆိုရင်ဒီ my download ဆိုတဲ့နေရာမှာတွားပြီးတော့မှကျွန်တော် download ဆွဲထားပြီးသားဟာကိုဒီနေရာမှာ download license ဆိုပြီးတော့မှပေါ်တယ်အဲ့ဒီနေရာလေးကိုကျွန်တော်တို့ဝင်လိုက်ရင်ဒါလေးကို download ဆွဲလိုက်ရင်ကျွန်တော် download ဆွဲထားတဲ့ဒီဟာလေးပေါ့နော်ကျွန်တော်နာမည်နဲ့ကျွန်တော်ဝင်ထားတဲ့ဒီမှာကျွန်တော်နာမည်လေးပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ dispute လုပ်အောင်မှာဖြစ်ပါတယ်ဒါလေးကို copy အားလုံးကူးပြီးတော့မှဒီနေရာလေးမှာ copyright ပါရင်အဲ့ဒီစာလေးနဲ့ dispute လုပ်ပေးရမှာဖြစ်ပါတယ်ကဲဘာပဲဖြစ်ဖြစ်ဒီနေရာမှာတော့ဘာမှမပေးထားတဲ့အတွက်နည်းနည်းလေးတော့စောင့်ရမှာပေါ့နော်မတေချာဘူးဆိုရင်စနတော့ကကျွန်တော်ဒီ video ကို record ဖို့မစင်စားခဲ့ဘူးပေါ့နော်ဒီတိုင်းတန်းတင်မယ်ပေါ့ဒါပေမဲ့ copyright မိလာတာနဲ့ဘယ်လိုတင်ရမလဲဆိုတော့အချက်လေးကိုမသိတဲ့သူတွေကျွန်တော် sharing လုပ်ခြင်းလို့ပြန်ပြီးတော့မှ record လုပ်ပြီးတော့မှပြန်တင်ရခြင်းဖြစ်တယ်အဲဒါကြောင့်ဒီမှာ copyright ကမမိပြန်ဘူးအဲဆိုရင်တော့ကျွန်တော်တို့သတိထားရမယ်ဘယ်လိုသတိထားမလဲဆိုတော့ကျွန်တော်တို့တန်းမတင်ရဘူး page ပေါ်မှာဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီနေရာလေးမှာ save as draft ဆိုတဲ့နေရာလေးမှာတစ်ချက်တော့ကျွန်တော်တို့ upload တင်ပြီးသားကိုကျွန်တော်တို့ဒီမှာထားမယ် folder တော့ကျွန်တော်ဒီနေရာလေးမှာ name လေးတစ်ချက်ပေးပါမယ်ဒါကျွန်တော်သမီးမွေးနေဆိုတော့သူရဲ့ event လေးကိုအမြဲတမ်းဒီနေရာမှာကျွန်တော်ထည့်ပေးခြင်းတဲ့အတွက်ဒီလိုလေးကျွန်တော်ထားပေးပါမယ် okay ဒါတော့ကိစ္စမရှိဘူး okay create ပေါ့နော်ဒါလေးကိုကျွန်တော်ရေးပြီးသွားပြီအဲဆိုရင် happy birthday ဆိုတဲ့နေရာမှာကျွန်တော် folder နဲ့သူမွေးနေ့တိုင်းဒီနေရာမှာထားဖို့ကျွန်တော် folder တည်ဆောက်တာဖြစ်ပါတယ် okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ခါတည်း share မလုပ်ဘူးဘယ်လိုလုပ်လဲဆိုတော့ save as draft မှာဝင်ပြီးတော့မှကျွန်တော်အရင်ဦးဆုံး Facebook ပေါ်မှာထားလိုက်တယ်ဒီ copyright check ဆိုတာက 100% ယုံကြည်လို့မရဘူးပေါ့နော်ဒါလေးက
ဟိုတတိထားဖို့လိုပါတယ်အထူးသဖြင့်ငွေရနေတဲ့ page ဆိုရင်တတိထားဖို့လိုပါတယ်ဒီမှာကျွန်တော် caption လုပ်ထားပြီးသားဟာကိုဘာလို့ဒီ caption status ကပေါ်နေရလဲဆိုတော့ကျွန်တော်ခဏလေးဒီနေရာမှာပိတ်ထားပြီး need review ပေါ့နော် review လေးလိုတယ်ပေါ့ကျွန်တော်ပိတ်ထားဆိုတော့စိတ်ချပါတယ်ဘာမှမလိုတော့ပါဘူး okay publish အကုန်ထားတယ် okay အဲဆိုတော့ကျွန်တော် save as draft မှာထားလိုက်တယ်ထားပြီးသွားရင်ကျွန်တော် notification ကိုစောင့်ပေးရမှာဖြစ်ပါတယ်အနည်းဆုံးနိုင်ဝက်ဒါမှမဟုတ်တနားရီလောက်တော့စောင့်ပေးရမှာပါငွေဝင်နေတဲ့သူတွေအတွက်အဓိကပြောချင်ပါတယ်ငွေမဝင်သေးတဲ့ page တွေရှိရင်လည်းပဲဘဝတုတလေးရအောင်ပေါ့နော်ကျွန်တော် sharing လုပ်ပေးခြင်းလို့ဖြစ်ပါတယ်အခုခက်က video content creator တွေတော်တော်များများရှိလာပြီဆိုတော့ Facebook နဲ့ပတ်သက်ပြီးတော့မှငွေရှာလို့ရတယ်ဆိုတဲ့အကြောင်းကိုမသိသေးတဲ့သူတွေအတွက်လည်းအတိပေးချင်ပါတယ်အရင်တော့ဆိုရင်ကျွန်တော်တို့ပုံမှန်တိုင်း post တွေတင်နေဖုန်းကနေပဲတင်သွားတာပေါ့နော်ဒါပေမဲ့ဖုန်းကနေပဲတင်သွားရင်လူကြီးများလာတယ် follower တွေတိုးလာတယ်ဆိုရင်ကျွန်တော်တို့ Facebook platform ကနေငွေပေးတဲ့ချိန်မှာတော်တော်လေးဒုက္ခရောက်တတ်တယ်ပေါ့နော်ဟိုရှောက်တယ်ဗီဒီယိုတစ်ပုတ်ကအောင်သွားတယ်အောင်သွားပြီးတော့မှကျွန်တော်တို့ဗီဒီယိုတွေမှာဒေါ်လာတွေပေးတယ်ရှောက်လို့အောင်တဲ့ဗီဒီယိုလေးပဲကျွန်တော်တို့ကိုဒေါ်လာပေးတယ်စပေးတယ်ပေါ့နော်ကျန်တဲ့အရင်တုန်းကတင်ထားတဲ့ဗီဒီယိုဖိုင်တွေကတပုတ်မှဒေါ်လာမရဘူးအဲ့ဒါဘာကြောင့်လဲဆိုတော့နီးစက်နဲ့မှန်ကန်စွာနဲ့မတင်ထားခဲ့လို့ဖြစ်ပါတယ်အဲ့ဒီနီးလေးတွေပေါ့နော်တအားလွယ်ပါတယ်ကျွန်တော်မြန်မာနိုင်ငံကလူတွေဆိုရင်ကျွန်တော်တို့တော်တော်များများကဒီ Chrome browser နဲ့တင်တာလှုပ်ရှုပ်တယ်ပေါ့နော် Creator Studio လောက်ပဲသုံးတဲ့သူတွေတောင်မများဘူးပေါ့နော်ဆိုတဲ့ခါကျတော့ post တင်တဲ့အခါမှာတန်းတင်လိုက်ရင်ကျွန်တော်တို့ဒီ monetization ပေးတဲ့ Facebook team ကနေပြီးတော့မှသူတို့လိုက်ဆက်ပါတယ်တေချာစနစ်တကျနဲ့တင်တဲ့သူပဲသူတို့ဒေါ်လာတွေပေးတဲ့အခါကျတော့အောင်သွားရင်ငွေများများဝင်နိုင်အောင်လို့ဖြစ်ပါတယ် okay ဆိုရင်ကျွန်တော်တို့ဒါလေးကို copyright မိလားမမိဘူးလားဆိုတာလေးကိုကျွန်တော် notification ပြပြီးမှကျွန်တော်တို့သိရမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော် refresh လုပ်လိုက်တယ်ကျွန်တော် Facebook ကိုဝင်လိုက်မယ်Facebook notification ကနေကျွန်တော်ဝတိပေးလားမပေးလားတစ်ချက်ကြည့်မယ် okay ဒါဆိုရင်ကျွန်တော် refresh တစ်ခေါက်ပြန်လုပ်မယ် okay notification ကိုကြည့်မယ်ဒီမှာ an ownership link for popular Rocky was added to your video တဲ့ဒီမှာသူကကျွန်တော်ကိုcopyright claim လုပ်တာပေါ့ဗျာဒီမှာ one or more action were applying to your video because of a copyright match တဲ့ဆိုတော့ကျွန်တော်တို့ဘယ်နေရာလေးကကျွန်တော်တို့ copyright match လဲဆိုတာလေးကိုကြည့်လို့ရပါတယ်။အော်ဒီမှာသူ page ကကျွန်တော်ကိုဒီ page ကကျွန်တော်ကို copyright claim ဝင်နေပါတယ်။ဒါကိုကျွန်တော်သူ့ကိုခွင့်တောင်းရမှာပေါ့နော်။ Okay ကျွန်တော် license ရထားတဲ့အစာလေးကိုကျွန်တော်ယူပါမယ်။ဒီမှာအကုန်လုံးကိုကျွန်တော် copy ကူးထားမယ်ပေါ့နော်။ဒါအဲ့ဒါကြောင့်ကျွန်တော်တို့ကိုကြိုက်တဲ့တခြင်းသုံးခြင်းနဲ့ဆိုရင်တော့ဒီလိုမျိုး license ရှိတဲ့အားလေးတွေကိုတော့ဝယ်ထားတင်တယ်ပေါ့နော်တကယ် video creator တွေဆိုရင်တော့အားလုံးလိုလိုကဝယ်ထားပါတယ် okay ဒါဆို see details ပေါ့နော်ကျွန်တော်သွားမယ်အဲ့ဒါပြီးရင် copyright found in your video တဲ့ဒီနေရာလေးမှာကျွန်တော် video မှာရှိတဲ့ music ပေါ့နော်အဲ့ဒီ music ကိုဒီမှာ it may contain 20 second of content they own သူတို့ပိုင်ဆိုင်ထားတဲ့20 second ပေါ့နော်ကျွန်တော်နောက်ဆုံးမှာသုံးထားတဲ့Happy birthday ဆိုတဲ့တန်စင်လေးဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော် copyright ကိုdispute လုပ်မှာဖြစ်ပါတယ် okay continue ဒီမှာ how does copyright work အဲ့ဒါလေးကိုဖတ်ဖို့ပေါ့နော်ဒါလေးကတော့ continue ဆက်လုပ်သွားလိုက်ပါ continue ဆက်လုပ်မယ်ဒါပြီးရင်ကျွန်တော်တို့ဒါ submit dispute ပေါ့နော် dispute ကိုကျွန်တော် submit လုပ်မယ် accept changes တွေတွားလို့စရာမလိုဘူး remove video တွားလို့စရာမလိုဘူး submit dispute ကိုကျွန်တော် continue သွားမယ် open formကျွန်တော် open form ကိုဖွင့်လိုက်တယ်အဲ့မှာကျွန်တော် original content တော့မဟုတ်ဘူးဒါပေမဲ့ license content ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် license content ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးဆွမ်းနာတော့က copy ကူးထားတဲ့ license content လေးကိုကျွန်တော် paste လုပ်ချမယ် okay ဒါဆိုရင်အားလုံးကကျွန်တော်လည်းဝယ်သုံးထားတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြမှာပေါ့နော်ဆိုတဲ့အခါကျတော့ I understand that by submitting dispute I give the rights owner permission to give my video and public information that may allow them to identify my account okay ဒါလေးကိုနှိပ်ရမှာဖြစ်ပါတယ် okay ဆိုတော့ကျွန်တော်တို့ submit လုပ်လို့ရတယ် okay submit you submit a dispute ပေါ့နော်သူတို့လက်ခံထားပါတယ်ဒါဆိုရင်ကျွန်တော် refresh လေးတစ်ချက်လုပ်မယ်
all changes okay ဒါဆိုရင်တော့ကျွန်တော်တို့တင်လို့လဲရပြီဘာလို့လဲဆိုတော့အတန်က mute တော့မလုပ်ထားတော့ဘူးပေါ့နော်ဟိုအတန်မပိတ်ထားတော့ဘူးကျွန်တော်တို့ like စစ်ဆေးပေးရမှာပေါ့ကျွန်တော် form ဖိထားတဲ့အတွက်ကြောင့်မလို့အဲ့မှာသူတို့ like ဆက်လို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့တင်လို့ရတယ်ဆိုတော့ကျွန်တော်ရဲ့ page ကတော့ဒါကတော့ကျွန်တော် monetization မအောင်သေးတဲ့ page ပေါ့နော်ကျွန်တော် monetization အောင်သွားတဲ့ page မှာကျွန်တော်ဒါမျိုးဒုက္ခအများကြီးကြုံခဲ့ရတယ်အဲ့ဒါကြောင့်မလို့ကျန်တဲ့သူတွေလည်းမမှားမိအောင်ကျွန်တော်မျှဝေလေးချင်းဖြစ်ပါတယ်ဒါဆိုရင်တင်လို့ရပြီစိတ်ချလက်ချလှည့်ကြည့်စရာမလိုတော့ပါဘူးအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ